စားကြည့်ပါလားဦးလေးဝစီဘက်ကိုတဲ့ကျွန်တော်ထားပါတယ်ဝစီဘက်ဆိုကျွန်တော်တို့ကရှင်မောင်လေးနဲ့ချက်စားတာဖြစ်ဖြစ်ဒီတိုင်းတုတ်စားတာဖြစ်ဖြစ်ဝစီဘက်ကြိုက်တဲ့သူတွေအတွက်ဆိုတော့တောင်းကလာဦးလေးကြီးကတော့နာမည်ကြီးပါဗျဝစီဘက်ကောင်းကောင်းလေးတွေစားခြင်းရင်ဦးလေးကြီးဆိုင်ကိုကြွလာလို့ရပါတယ်ရိုးရိုးရှယ်ဦးကြကွေသုံးထက်သားပါသားပေါင်သားအကျွတ်ဝဲဦးကြောင်းကျုပ်ဦးကြောင်းဒါတွေကတစ်ဆက်သားစီးလုံးဖြစ်ပါတယ်တန်တန်လေးစားရမှာဗျလက်အိတ်ဆိုပြီးမှရွေးရမှာပါရိုးရိုးနဲ့ရိုးရိုးရှယ်ရှိတယ်ဘက်စီဘက်မှာရိုးရိုးက9000ရှယ်က12000မှာဆိုင်လေးကတက်တက်ရလေးတေချာလောက်ထားတာဗျဒါလေးတွေကဦးကြကွေပါဦးကြကွေက30သားကို8000ပေါ့နော်ဒါလေးက3တက်သားဗျ3တက်သားကို3တက်သားကတဲ့30သားကို12000ပါဦးလူကြီးဆိုင်ကဝက်စီပယ်လေးရောက်တာတက်တက်ရက်လေးဆိုင်လေးနဲ့ကတော်တော်လေးကောင်းတယ်အရသာလေးရှိမယ်ဒါလေးလက်ဆက်ဆက်လေးအရသာလေးရှိပါမယ်ဦးလေးကြီးဆိုင်ကစားကြည့်ပါလားဦးလေးကြီးဝက်စီပယ်ကိုတဲ့ကျွန်တော်ထားပါတယ်ဆိုင်ကမနေ့10နာရီကနေပြီးတော့ည8နာရီဖွင့်ပါတယ်အားလုံးကတော့ဈေးနှုန်းတွေရတော့တစ်ချက်သားဈေးနှုန်းလေးတွေကိုကြီးထားတာပါဝက်သားကောင်းကောင်းလေးတွေဖြစ်ပါတယ်သားကောင်းလေးစတိတ်တော်နဲ့စားခြင်းစရာလေးတွေပါဝက်စီဘက်ဆိုကျွန်တော်တို့ကရှင်မောင်လေးနဲ့ချက်စားတာဖြစ်ဖြစ်ဒီတိုင်းတုတ်စားတာဖြစ်ဖြစ်ဝက်စီဘက်ကြိုက်တဲ့သူတွေအတွက်ဆိုတော့ကောင်းကလာဦးလေးကြီးကတော့နာမည်ကြီးပါဗျ။ဒါလေးအကျွတ်လေးတွေဗျ။အကျွတ်က30သားတောင်းချစ်တာလားအဲ့လိုလား။အော်သူကပို့ပြီးဈေးကြီးတာလားအဲ့လိုလား။အော်အကျွတ်လေးတွေကပိုဈေးကြီးတာတဲ့ဗျ။အကျွတ်လေးတွေကဟုတ်ကဲ့ဆိုင်ကလူစည်းမပါပါဘူးတဲ့ဘုတ်ကြောင့်အရသာစစ်စစ်ကိုစားရပါမှာဟုတ်ကဲ့ပါကျေးဇူးပါဒီဘက်နဲ့ပတ်သက်လို့ရှိလို့ရှိရင်လက်နငွေဈေးဘက်ကိုရောက်လို့ရှိရင်ဦးလေးကြီးဝက်စီဘက်ဆိုင်ကိုမမေ့ပါနဲ့လို့ပြောချင်ပါတယ်ပြည်သက်ကြီးနောက်ဘလော့လေးပါပြန်ဆုံးကြပါမယ်တ िश ူသူတူးချင်းတယောက်ချင်းပြည်သက်အားလုံးကိုကျေးဇူးပါ